ပြည်သူတွေအနေနဲ့မန္တလေးမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ TNDF ကပြီးခဲ့တဲ့အပတ်တုန်းကထုတ်ပြန်ထားရတဲ့ရှောင်ရှားတွာလာကြဖို့ဆက်လက်လိုအပ်နေပါတယ်အာဏာသိမ်းစစ်ကောင်စီရင်နှီးမြှုပ်နှံတွေကိုတိုက်ခိုက်မှာဖြစ်တာကြောင့်မန္တလေးမြို့နယ်ကာလမ်းမှာပြည်ဆွဲနေတဲ့ရင်လိုင်းတွေအနေနဲ့ဩဂတ်လ29ရက်နေ့ကနေစက်တင်ဘာလ12ရက်နေ့အထိညစေနိုင်ကနေမနေ့9နာရီတွင်တွာလာမှုပြု
မယ်လို့သိရပါတယ်။အခုလိုကြိုတင်တတိပေးထားတဲ့ကြားကတွာလာမှုပြုလုပ်သူတွေထိခိုက်မှုရှိလာရင်ဖြေရှင်းမှာမဟုတ်ဘူးလို့ထုတ်ပြန်ကြမှာပါရှိပါတယ်။မန္တလေးမူဆွဲကားလန်းဟာတရုတ်မြန်မာနယ်စပ်ကုန်သွယ်ရေးအရာအရေးပါတဲ့လမ်းကြောင်းတစ်ခုဖြစ်တယ်လို့လက်နက်ကင်အဖွဲ့ပေါင်းတို့ရှိပြီးတိုက်ခတ်မှုတွေမကြာခဏဖြစ်ပွားနေတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။